ကိုအစဉ်မြဲကြည့်ရှုအားပေးနေကြရတဲ့မိဖန့်ပြည်သူညီကိုမောင်နှံများအားလုံးပဲမင်္ဂလာပါခင်ဗျာမိဖန့်ပြည်သူများခင်ဗျာဒီကနေ့မှာဆိုရင်တော့ကျွန်တော်တို့စကိုင်းနဲ့အဖွဲ့သားတွေရောက်ရှိနေတဲ့နေရာကတော့ရခိုင်ပြည်နယ်စစ်တပ်မျိုးဗောက်သူစုရဲ့ဘက်ကိုရောက်ရှိနေရတာဖြစ်ပါတယ်ခင်ဗျာမိဖန့်ပြည်သူများခင်ဗျာဒီကနေ့မှာဆိုရင်တော့ဇန်နဝါရီလ၄ရက်နေ့မှာကျင်းပပြုလုပ်တဲ့68နှစ်မြောက်လွတ်လပ်ရေးနေ့ကိုကျေးဇူးအကုန်ပြုသွားအပြင်ရခိုင်ပြည်နယ်စစ်တပ်မျိုးဗောက်သူစုရဲ့ဘက်တွင်ကျင်းပပြုလုပ်တဲ့အမတ်နေ့အခြေခံပညာအထက်တန်းကျောင်းရှိကျောင်းဆောင်လေးဆောင်နဲ့ကျောင်းခင်းမဆောင်ဖွင့်ပွဲအခမ်းအနားတွေဖြစ်ပါတယ်ခင်ဗျာဖွင့်ပွဲအခမ်းအနားကိုမိဖန့်ပြည်သူများသိရှိစေဖို့အတွက် Like Goodness ဆက်ပေးတော့မှာဖြစ်ပါတယ်ခင်ဗျာအိမ်နာမှာတော့ခန္ဓာအောင်မြင်စွာပြည့်စုံကြောင်းကြေညာခဲ့ပါတယ်ခင်ဗျာကျောင်းဆောင်တဲ့ဆောင်နဲ့တပားစရာခဲမကိုပြန်လေပြပြမွတ်မှန်လေတဲ့ကြောင့်မလို့ဆရာမတို့ဟာကြက်တိထားပြီးတော့အင်ကမန်လီလီပဲအချို့ပဲကြည်နုရပါတယ်ဘုန်းကြီးချုပ်ကဘာဖြစ်လို့ဒီနေ့ဖွင့်နေလဲဆိုတော့64နှစ်မြောက်ဗလဲရဲနေ့ကိုကျိုးစုံဂုံပြုသောအပြင်၎င်းတို့ကြောင့်ရေးအမတရားနေတဲ့အဖြစ်ပြုပြင်ခြင်းတဲ့အတွက်ကြောင့်မလို့၎င်းနောက်နေ့နောက်နေ့တင်ပါလေဒီလိုပြည့်ဖွေးမွေးကိုတနေ့ပြည့်နနေ့ပြည့်ပြန်ပြည့်ဖြစ်မြအမတရားနေတဲ့ဖြစ်အောင်လို့လွလဲ့ရင်းနေ့ကိုကြောင်းအနေရင်းနေနဲ့ဖွေးမွေးအဖြစ်ကျင်းပရခြင်းဖြစ်ပါတယ်ဒီကြောင့်မှာအနေနဲ့လလကဆရာမဒီကြောင့်ကိုဝင်လာကလေးကလူရည်ရှင်ပေါင်းများများသောဗက်ဆောင်ထုရှင်သူများများသောအခုအထိဝေထုတ်ပေးလျက်ရှိပါတယ်အဲ့လိုပဲကျောင်းရေးသမိုင်းကျောင်းကိုဝင်ကြီးချုပ်ကတိတိအခါမှာဆရာမတို့ကျောင်းကိုဒီလိုပဲပြုပြင်ပေးခြင်းလေးစိတ်နဲ့သူရဲ့စိတ်ဆန္ဒအရကောဆရာမတို့ရဲ့တောက်ဆွမှုရပါပြုပြင်မွမ်းမံပေးတာဖြစ်ပါတယ်ပါပြည်များခင်ဗျာဒီကနေ့ရိုက်ကူးတင်ဆက်ပေးခဲ့တာဆိုရင်ရခိုင်ပြည်နယ်စစ်တပ်မျိုးဗောက်သူစုရဲ့ကွက်တွင်ကျင်းပပြုလုပ်တဲ့အမတ်နှစ်အခြေခံပညာအထက်တန်းကျောင်းရှိကျောင်းဆောင်လေးဆောင်နဲ့ကျောင်းခင်းမဆောင်ဖွင့်ပွဲအခမ်းအနားပဲဖြစ်ပါတယ်ခင်ဗျာဒီအစီအစဉ်ကိုကြည့်ရှုလိုက်ရတဲ့အတွက်မြန်မာပြည်သူများအနေနဲ့လည်းကျေနပ်နှစ်သက်ကြနိုင်မယ်လို့မျှော်လင့်မိပါတယ်ခင်ဗျာဆက်လက်ပြီးတော့လေကဏ္ဍအစုံနဲ့ပေးမယ့်အစီအစဉ်ကောင်းများစွာကိုရိုက်ကူးတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုအားပေးကြပါဦးခင်ဗျာကြည့်ရှုအားပေးခဲ့ကြတဲ့အတွက်လည်းကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ